दिने नठाउंसलीगुनी ओगोला नसेने तोयनी गवाई बीरमागुलु जांदेनं विधिवाय सम्यन्ना सम्यन्ना बलायोदाविले तिया कुनसेने कौन मजीगे उजेनो बाले सुरो तिया कुनसेने लीमा ने प्यांचिया हाँ ที่อาคุณเสรีมาบาลีตะคู่ด้วยแล้วสรสกุนารูปันไดตวะสกุปดาราภิญรูปายุงโหมีอิสกุปดาราภิญรูปายุงโหบาเลมีอิมันเนาะเดสกุปดาดาสรยุติยาเปยุติยาก็บ่มามีนายยุติยาก็บาเลยไม่มีนายมาอูเดน่ะล่ะตะเกร้อมีนติเดสรบดุวาติดาล่ะสกุเวญญะก็มีนติดาน่ะจังมุอะไรก็รออุเซนุบาเลสร ยินเลยပြောဘူးပါတယ်တရားခုနှစ်ဆယ်နှစ်လေးမှာစကုပတာဒာစကုပါဠိပတာဒာရူပါယောအစင်းပေါ့ဗျာစကုပတာဒာကမျက်စိအကြည်ဓာတ်ရူပါယောကဘာလဲအစင်းအဲ့တော့အစင်းနဲ့ပတာဒာနဲ့ဘာလဲတိုက်ဆိုင်တိုက်ဆိုင်တဲ့အခါမှာဘာစိတ်ဖြစ်ပေါ်လဲဆို ပါစေလေမြင်သည်စိတ်မြင်သည်စိတ်ကိုဘယ်လိုခေါ်တယ်စကုဝိညာဉ်စိတ်မြင်သည်စိတ်ကိုဘယ်လိုခေါ်တယ်စကုဝိညာဉ်တာရီကတော့ဒီသဘောတရားတွေကတော့ဘိုင်းနေပါတယ်အဲစကုဝိညာဉ်စိတ်ပေါ့နော်အဲ့ဒါမြင်သည်စိတ်တကယ်တော့မြင်တာကစကုဝိညာဉ်စိတ်ကသာမြင်သည်တာဟာတဲ့ပတာရဆိုတဲ့ယုတ်တရားကြီးကမြင်တတ်လားမြင်တတ်ပါဘူးဒါပေမဲ့မြင်တတ်ပေမဲ့လို့စကုနာရူပံဒိဋ္ဌဝါ ပါတယ်လေစကုနာရူပံဒိဋ္ဌဝါစကုနာကပါလေစကုပတာဒာဖြင့်ရူပံအစင်းကိုဒိဋ္ဌဝါမြင်၍စကုနာစကုပတာဒာဖြင့်ရူပံရူပါယုံကိုစကုနာစကုပတာဒာဖြင့်ရူပံကပါလေအစင်းကို ဒိဋ္ဌဝါကပါလေမြင်၍ဒီလိုစကားသုံးနေဆိုတဲ့အခါကျတော့ဒီစကားသုံးတာတကယ်မြင်တာကစကုဝိညာဉ်စိတ်ကမြင်တာပြောတော့ပါလေစကုပတာရာကမြင်တယ်လို့ပြောတော့အပြောနဲ့အပြောနဲ့ဟုတ်ရှိတာနဲ့လွဲနေတာပေါ့နော်အဲ့ဒါဖြစ်နေရပါလေလွဲချော်လွဲချော်နေတဲ့အခါကျတော့ဒီလိုမပြောသင့်ဘူးမှားသလားဆိုတော့မဟုတ်ပါဘူးတဲ့ဘာလဲဆိုတော့ တင်စားပြီးတော့ပြောတာဘာပြောတာလဲတင်စားနော်လောကမှာတင်စားပြီးတော့ပြောတယ်ဩဥထင်ရှားတာပြောရင်တော့စာထဲမှာတော့ဥပမာတစ်ခုပေးတယ်မင်းစားဩကုတ်ထိန်ကရွန်တိမင်းစားညောင်ဆောင်တို့ဒီဩကုတ်ထိန်ကြွေးကြော်တန်းကိုကရွန်တိပြုကုန်ညောင်ဆောင်တွေကြွေးကြော်တယ်ညောင်ဆောင်တွေကြွေးကြော်တယ်ဆိုတာဘာကိုပြောတာလဲဆိုတော့ กระเดงบ่มาไอ้นี่แหละหลูอ่ะห่าวไอ้นี่เองน่ะบาเลยห่าวน่ะห่าวนี่ล่ะอ่ะเด้อะคันเนี่ยมาดิเบ็ดเช้ามาตะกระเดงโหเบ็ดเช้ามาตะกระเดงมันเนี่ยโมลินเนาะดิเบ็ดก็ตะหยอกก็ไม่ห่าวอูไอ้หลูไม่อยากผิดโหตะหยอกก็တော့ด่าห่าวพี่တော့บาเลอใจเอ้นะไอ้เนี่ยဆိုတော့มันน่ะจ้ะတော့ไอ้ไม่อยากได้หลูอ่ะอ๋อโหเบ็ดกระเดงอ่ะญาด่าห่าวดาบะกว่าโหเบ็ดกระเดงอ่ะด่าห่าวตรงอ่ะไอ้หลูไม่อยากอูหลูပြောတော့
तू आ गड़ेन लो ब्योलाई बीमेलो नारे ले लो आ बाना ले दो आ गड़ेनी का हाउ डाम हो वो क्रेम वो इधर लो हाउ डालो अल्लो लो अंडरस्टूड बाबिया अदम लाई नाले दो आ मैं गड़ेनिया माहौ बाहु वा मैं लुआ हाउ डाबालो मैं बियामी सोरे का डेरा कुबे क्रेम यह हाउ डाबे सो दूधी दो आ अरे प्योर आगा गड़ेन डगे हाउ डागा ना अरा दूरी जगह भी और है नौ चूसू रे बा बाय बाले नौ चूसू रे सुरा नौ कहाँ मार बियाई री तो उठा लूँ ला हे ना रा नौ का चूरा ला जगह चूरा ला मैं नौ का चूरे सुरा नौ कहाँ मार बियाई री तो उठा लूँ ला बिया लूँ मैं मिला नौ लिया यं चूरा नो ऐडियो का नौ लिया यं चूरा बिया चूमा �
ဘာချိုးတယ်လို့သိလားမရှိဘူးဘာချိုးတယ်လို့သိဘူးလားစကုပ္ပဒါရာကမြင်တယ်လို့ပြောတော့မင်းစကုပ္ပဒါရာမမြင်တတ်ပါဘူးကွာမင်းအဲ့လိုကြီးမပြောပါနဲ့လို့မြန်ပြောလားပြောပြောတယ်ဗျာသူပြောလို့ရှင်းပြနေတာဟဲ့နာစာထဲမှာဆိုရက်ကတက်တာလို့ပြောတာနားလားစကုပ္ပဒါရာဖြစ်ရင်ဘာလဲရူပံရူပါယုံတွေအဲ့ဒါကိုပဲဦးဇင်းတို့ကသူ့ကိုဌာနလို့ပြောတာသူ့ကိုဘာလဲဆိုဌာနီဌာနပေါ်မှာရှိတာကိုဌာနီလို့
เออนะสกุบดาราหมีพี่တော့มาบาละสกุเวญญ์สิกะဖြစ်อ่ะဒါကြောင့်မလို့အမိခန်းနာကဌာနမိသူကဌာနီဌာနပြောဌာနီကောက်ပါတယ်လေဌာနပြောဌာနီကဌာနပြောတာကဘာပြောလဲဌာနပြောကောက်อยู่တော့ဌာနီဟုတ်ပါဌာနီဟုတ်ကောက်อยู่ပါတယ်ဟောဒါလေးမှတ်တာဒါလေးက ยุบไปจ้ะတော့လဲလာပါလိမ့်မယ်ยุบไปจ้ะတော့လဲပဲပဒါရယုတ်5ပါးကိုဂောစရက်ဃာကြီးကအာယုံကိုယူတတ်တော့ယုတ်လို့ပြောတယ်เนาะပဒါရယုတ်5ပါးစီဘာလဲဂောစရက်ဃာကြီးကအာယုံကိုယူတတ်တော့ယုတ်လို့ပြောတယ်ဟာပဒါရယုတ်ကဘယ်လိုလို့အာယုံကိုယူတတ်မှာလဲအာယုံယူတတ်တယ်ဆိုတာနန္တရားမှယူတတ်တာเนาะပဒါရယုတ်ကဘယ်လိုလို့ယူတတ်မှာလဲဘာလို့ဂောစရက်ဃာကြီးကယုတ်လို့ခေါ်တာလဲဆိုတော့ဟောသူကတော့မယူတ
Toda we ni sepi de. Tua no ma yuda hu tu bo mire lua vale. Yuda de. Erale di de beri we. Da ubes a dong li di ka jo majar no dali ya nale doa ye. Ini ama nale thay no ni ari le lue doa. No ha. Ero pioro thana pioro. Kau yudo. No kau yudo thana. Era loga ma elu hari mi ayi si de. Pioro Yoraga the ku, call you araga, the ku, nara. Koya de cha shaya, the loyal mono. Koya or shaya, although not illu, you read or do. Eh. Tana bio? Tani uga. Arau. Ubasan name be a do, tan ubasa. Abasadali. Tana ubasa. Tan ubasa. Abasadali. Nasaran malu hari si barah. Acu biobi, acang kau orang si dia. Acang biobi, acu kau orang le si. Nada balah. Acang biob, acu kau. Acu biob, acang kau. Tanah biob, tani kau. Tani biob, tanah kau. Dulu le si dia. Raya ubesari, na ubesar doang. Acu biob, acang kau. Ada uba malin ni dekku biob ya bang. Acu biob, acang kau. Pioro acu kau juga balah. Acang kau juga. Ada balik, jem jauh balik. Dua mama tau. Pertanyaan apa? Hah? Ajuh biar bi jangkok. Biar lo ajuh biar le. Kau dah balik jangkok kau juga. Oh ini lah mami dah li biar ada tinjau dah li. Ajuh biar jangkok. Ubi sah semu orang siapa? Nak balik hari mah. Sabi mabo, no lah. Acu biu acang kok, senjata jadi mau. Biru mata dek, terdah ye ni, biru mata dek, terdah darah ye ni. Hah? Puyeh acang mana biu? Acu biu. Tiada. Loe loe li. Ni rain kuasa ni reusa. Hey, dia juga ni rain temenche ni jalu ama alu dini ini masih relu ni temenche dalai ba. Oh, nara, lam biar li. Ni rain adu biar lama cede. Dini adu biar na balai naujam eh temenche dalai ba. Lam biar lagi. Lam biar eh kajara temenche dalai ba suro. Pioré time ini masih le luka, mana kat temen orang dia temen ni ubi ayu, kalau siri biante, elu cedala, bau cedala, sama biau li, baru sendat cedala, temen cedala baru biau li, sama biau lola,
ပြောမနေပါတော့သားချက်တာလေပြောရတယ်ပြောရတယ်ချလို့ရတယ်တမျိုးဖြစ်နေပြီအဲ့လိုပြောမလားအဲဒါဥပ္ပစာပဲအဲ့ဒါဗာလဲဥပ္ပစာပဲအကျိုးပြောတမင်းချက်လိုက်ပါဗာချက်လိုက်ပါတမင်းချက်ထားလိုက်ပါမအားလို့ပါဦးချက်လိုက် ဆံဝချက်တယ်ထမင်းကိုထမင်းပြန်ချက်ရင်တော့အဲအဲ့ဒါကစီကြိုသမားစာရတာပေါ့ဗျာအဲ့ဒါလေထမင်းကိုထမင်းပြန်ချက်တဲ့ခါကျတော့နားလားစီကြိုသမားကျတော့နှစ်ကြော့ချက်စာနော်ငဲ့ပြီးတော့နှာခါလောက်ငဲ့ချက်စာအဲ့ဒါဘာခေါ်လဲအကျိုးပြောအကြောင်းလောကမှာဒီလိုဟာတွေအများကြီးရှိတယ်နော်ဥပ္ပစာ10မျိုးတောင်ရှိတယ်ကဲအဒီမှာလည်းပဲစကုနာရူပန်ဒိဋ္ဌဝါလို့ပြောတဲ့အတွက်စကုနာစကုပ္ပတာရာဖြင့်ရူပန်
ဒါနော်ဟာစကုပ္ပဒါရာဖြင့်မြင်နေဆိုတာဌာနပြောဌာနီကိုကောက်ယူရခြင်းပါတဲ့ယင်တပတ်ကဦးဇင်းတို့ပဒါရ၃မျိုးပါလဲယူချေဖို့မန္တာယုကအမန္တာယုကမစီမာယုကဟဲ့လိုက်မန္တာယုကအမန္တာယုကမစီမာယုကဆိုပြီးတော့မန္တာယုက၃မျိုးယူချေယူချေတဲ့အခါကျတော့ဦးဇင်းတို့ကအဲဘာဝပွိုက်ကမရှိတော့နည်းနည်းတော့ဒီတိုင်းရေးပြနော်ပတာရသုံးမျိုးရေးချေဒီဘက်မှာဘဝင်ဆက်သုံးချက်ရှိပါတယ်ဘယ်နှချက်ရှိလဲသုံးချက်အဲ့ဒါပြီးတော့မှပါလေဒီဒါဘဝင်ဘင်္ဂဆလနာဘဝင်ကုပ္ပစီရာပြင်စသွားရာဝဇ္ဇံစကုဝိညာဉ်ထားပါတော့နော် ဒါပဋိစိုင်းတန်တေရနာဟောထောဇောခုနှစ်ကြိမ်တရားယုံနှစ်ကြိမ်တရားယုံဘယ်နှကြိမ်လဲနှစ်ကြိမ်ဖြစ်သွားတယ်နော်အဲ့ဒီမှာဥစဉ်တော့ဘာတွေလို့ရလဲဆိုတော့ဒါအဆုံးတရားယုံစိတ်တစ်ခုတစ်ခုမှာဘာတွေရှိလဲဥပ္ပတ်ရှိတယ်ထီရှိတယ်ပင်ရှိတယ် ဒီမှာလည်းပဲအတိဒဝင်မှာလည်းဘာရှိမလဲဥပ္ပတ်ရှိတယ်ထီရှိတယ်ပင်ရှိတယ်အဲ့ဒီတော့ဒီဥပ္ပတ်လေးကတော့ဘယ်မှာ၁၈ချက်ပြည့်သွားလဲဆိုတော့ဒုတိယတရားယုံရဲ့ဘင်မှာပါလဲ၁၈ချက်ပြည့်သွားနော်သူကတော့ဟိုဘက်ကိုပါလဲဒုတိယတရားယုံကနေဟိုဘက်ကျော်သွားဘင်ကနေပါလဲကျော်ထွက်သွား ဒီရပါလဲဆိုတော့စကုဝိညာဉ်အကြောင်းပြောမှာနော်။ဘာအကြောင်းပြောမှာလဲ။စကုဝိညာဉ်ကဘယ်ပတာရတွေကိုမှီပြီးတော့ဖြစ်လာလဲဆိုတော့နော်။ခုနကဟောစကုဝိညာဉ်စိတ်ဖြစ်တယ်မလား။ပတာရတွေကိုမှီပြီးတော့ဘယ်ပတာရကိုအဓိကမှီပြီးတော့သူဖြစ်လာလဲလို့မှီတော့သူရှိမှာစိတ်ကဘယ်လောက်တောင်ရှိလဲဆိုတော့၁၃၁၄၁၅၁၆၁၈စိတ်ကနာ၁၈ချက်ပေါ့။သူရှိမှာ သူရှိမှာဘယ်နှချက်ရှိရမလဲဆိုတော့၁၈ချက်အဲ့ဒီ၁၈ချက်ကိုသူကပါလဲဆိုတော့မှီရတာပေါ့ဗျာ၁၈ချက်ကိုပါလဲမှီရအဲ့မှီရတဲ့ထဲမှာမှာဒီ၁၃ခုမြောက်ဘဝင်မှာဒီမတက်တက်တက်၁၃ခုမြောက်ဘဝင်မှာသူကပါလျှော့လိုက်လဲဆိုတော့၁၃ခုမြောက်ဘဝင်မှာဥပ္ပတ္တိပင်ရှိတယ်သူလည်းပဲဘာရှိလဲဥပ္ပတ္တိပင်ရှိတော့ထီနဲ့ဥပ္ပတ်နဲ့ထီကိုပါလဲမယူ ဘင်းကနေစယူတယ်ပေါ့နော်ဘင်းကနေစယူတဲ့အခါကျတော့၁၈ချက်ကို၃နဲ့မြောက်တော့၁၈၃၄၅၁၄၅၁မှာဒီနှစ်ချက်ကိုဖယ်လိုက်တော့၄၉ဒီ၄၉ချက်ကိုဘယ်သူကမှီရလဲဆိုတော့စကုဝိညာဉ်ကမှီရနော်အဲ့ဒီပတာရတွေမှီရအဲ့လိုမှီတဲ့အခါမှာတဲ့ဦးဇင်းတို့ကဩဒီဥပ္ပတ်ကတော့သူက ဘယ်မှာ၁၈ချက်ပြည့်သွားလဲဆိုတော့ဒုတိယတရားယုံရဲ့ဘင်မှာကွဋ္ဌိပါလေဘာဖြစ်သွားလဲဆိုတော့၁၈ချက်ပြည့်သွား၁၈ချက်ပြည့်သွားတဲ့အတွက်ကြောင့်သူ့ဦးဇင်းတို့ကမစ္စည်းမာယူကပတာဘာပတာလဲမစ္စည်းမာယူကပတာတူကြတော့ဒီထက်ကျော်သွားပြီဆိုတဲ့အခါကျတော့ဒီကနေစပြီးတော့နောက်ပိုင်းဘယ်လောက်လဲဆိုတော့ဒီပြင်စဒေါရာထီကိုကြည့်အောင် အဲတီဟဲ့လိုက်တီဆိုတော့ဗာလဲဘင်ဆိုတော့နှစ်ချက်ရ
Kabaro, Pinzara Rawazan, Wengu Bisida, Buenga Selena, Dida Bowen, Dinit Dom Valley Lee. Lee don't Lee? Send it, Mamma, but you are who you are. Dida, when you're Ubaga, music, my you guys will be you are. You gotta do what you remember Nachesi. Remember Nachesi, brother, set the check. And he set the check out all. Pay out wallets or do the other time you hover go valet? Lone one as a regard do the gar. Mizima, you got a boudoir. Nedo at the sheet as in. Do the other time you have been me out keeping a nedo at the sheet. Look. Do the other time you have been a lone wine on Miado at the sheet. Miado at the sheet as in. You don't know a baby homeless or all. Amanda, you got these deeds at a check of Balacoli. Amanda, you got. Kalau biola, aman dah. Oh, di bawah mana benda cecah sila, di bawah mana dinner cecah gumi juga. Dinner cecah juga, dia benda cecah juga. Tapi ada lese guce, belau ya lagi. Lese, sorry, palas sura di bawah dia cecah juga dia sen cecah juga abi, sen cecah juga ada di bawah mana belau jam le. Nara palas sura di bawah mana, tungsen nekun cecah sila, benda cecah sila. Hey, don't you connect your jar? Oh, do the other day you may yaw king ballet. The bema ballet, so do the other day you be may yaw king do a chode kajaro. Do nether do the sheeters or do the bakoales or manda yuga. A dali do cheddar, not manda yuga. Manda yuga is a nether of the sheet. Amanda yuga ballet, meado of the sheet. Nerari, Miarari, would do a major of a quoti jarre usa away, but dara away, diga miari. Quoti jarra, but do less or missing my yuga. No, missing my yuga. Araga, is another Sakuinis or Saku Padara umidabo, Pabadara umile. A Saku Padaraga misia, Saku misia, Saku Padararia, is a no blushy lesser or Sakonache, domo valet. Lizene Puce Said a canon in a second. Can I get in a view? No, Liza Guja, another city about Mabal Ubanet. No, no, and that's it all. Is it not? Mizima, you got Badara, she there. Amanda, you got Badara, she there. Manda, you got Badara. Manda, you got Lenedo, do the other she does or do me, you don't have a few. Amanda, you got a lone wife, or let do let. Milo mesti. Erau biar. Kau dijara Arab betul esok. Di dia punya balai. Ubalia, mesi majuga. Adi mesi majuga. Bermadua biro. Hodeng pilih esok. Turi ada rayu punya balai. Bermadua bi cut esok. Jodesi kau di dua jara esok. Eraga bermadua undle esok leh kajar. Di kajam balai aku balu. No dah biar. Zena petan di leh dene kajar. Petan sauli ma. Petan sauli ma. Mabaja me uzen dia biobiabame Puri zada bisima Babisima lay. But Hamburi zada bisi, bisi anidi dali yai, Susan mare, Sujizama Puri zada bisi yod di seka yeren Saku winya nada duya Tandam yodagani zada mana Puri zada bisi na bisi yod Toda yerena Emma. Pagi thale sudah kajar, wujud nama. Sekarang ni nane di sauli injar objanji, no? Parle sekarang ni nane mesi ma yuga piyu. Adi da bawa ini upah biayin do. Seku badara wudhu yubi si daya di. Parle. Mizima Yuka Pi Yui Adida Bawini Pale Upa Bia Indo Bidida Bawini Upa Bia Indo Saku Badada Saku Badara Wutu Yogi
ဟောရီမဆူခိုင်းနော်ဘာလို့မဆူခိုင်းတာလဲဆူလဲမသိနိုင်သေးဘူးဆိုတော့ဆူနေငါတို့ဘာတွေဆူခိုင်းလဲမသိပါဘူးဝါတို့ကဘာမသိညာမသိနဲ့ဆူနေရတယ်ဆိုရင်အဲတော့ကြမဆူခြင်းဘူးဗျာနော်အဲ့ဒါစက္ခယရဏဘာလဲလေမိဇိမာယူကာဖြစ်၍အတိဒဝင်နေဥပဗျံသောသုဒ္ဓါရကျန်စပါ သောငါတော့ဆိုပါသောငါတော့ဆိုပါသာယေနမေစီမာယုကာဖြစ်၍အတိဒဝင်နေဥပပြိုင်သောသကုဒါရဝိသုယုတ်တိသာယေနမေစီမာယုကာဖြစ်၍အတိဒဝင်နေဥပပြိုင်သောသကုဒါရဝိသုယုတ်တိလွတ်ဆိုပါ ညာဇောဘာသေဝါယေနမေဇိမာယုကာဖြေယေအတိဒဝေနေဥပပ္ပယံသောသကုပ္ပဒါဝုထုယောအဲ့ဒါလေးဆိုတတ်ဖို့ဗျာတဲ့ဒီဇာရီနဲ့ပြောသူများမေဇိမာယုကာဖြေယေအတိဒဝေနေဥပပ္ပယံသောသကုပ္ပဒါရဝုထုယုတ်တိဒါလေးဆိုခြင်းလို့ဗျာ ဒါလေးဆိုတတ်ဖို့နော်အဲ့ဒါလေးပြတာအဲ့ဒါဘာမှန်းမသိဘူးမျက်စိမာယူကာရိမန္တာယူကာရိအမန္တာယူကာတချို့အရှိရှိတယ်မန္တာယူကာအမန္တာယူကမျက်စိမာယူကသုံးပါးတို့တွင်မျက်စိမာယူကာဖြစ်၍အပြည့်စုံဒီလိုထည့်ဆိုတာလည်းရှိသေးတယ်သူကတော့မျက်စိမာယူကာဖြစ်၍တန့်ဆိုတာနော်အဲ့ဒါတချို့ကြတော့မဟုတ်ဘူးမန္တာယူကာအမန္တာယူကမျက်စိမာယူကဟူသောသုံးပါးတို့တွင်မျက်စိမာယူကာဖြစ်၍အတိဒဝင်နေဥပပြိုင်သော ဆိုလို့ရတယ်နော်။နော်ဒိဋ္ဌဝင်နေဗာလဲဥပပ္ပယံသောဒုတိယတရားယိဘေနေပြန်၍ချုပ်သောသကုပ္ပဒါရဝတ္ထုယုတ်တိအဲ့လိုတိတိကြဆိုရင်လေ။အခုလို့ဆိုရင်ဒါဆိုတတ်သွားပြီ။ကျေကျေဆိုရမလား။ချင်းချင်းလေးပဲဆိုရမလား။ဟုတ်တယ်နော်။မန္တာယုကစက္ခယရဏံမန္တာယုကအမန္တာယုကမျက်စိမာယုကသုံးပါးတို့တွင်မျက်စိမာယုကဖြစ်၍ဒိဋ္ဌဝင်နေဥပပ္ပယံသော ဒုတိယတရားတော်ကြီးဘိနေပြန်၍ချုပ်ချင်းရှိသောစကုပ္ပဒါရဝတ္ထုယုတ်သည်ဘယ်လိုဆိုဆိုဆိုခြင်းဆိုဆိုတာအတူကကြတော့မျက်စိမာယူကဖြစ်ပြီးအတိဒဝင်နေဥပပြန်သောစကုပ္ပဒါရဝတ္ထုယုတ်သည်ဒီလိုကတလောက်လေးလဲဆိုလို့ရတယ်ဆိုခြင်းသလိုဆိုနားလည်လို့မရဘူးလားဒါဘာလဲကြည့်ပြီးတော့ဆိုနေတာတဲ့ဟုတ်လားအဲအဲ့တော့ပဒါရသုံးမျိုးဘာလို့ရွေးချယ်တာလဲဆိုတော့စကုဝိညာဉ်မှီတဲ့ပဒါရဟာဘယ
มันได้อ่ะมันนายุกะเลยเว้ยดุริยะรายอยู่เบมตังเงินชุบตัวเลยเนี่ยดิตูตัวได้สิอาเนี่ยได้ป่ะอ่ะมันนายุกะจะเอาเลยบาเลยดุริยะรายอยู่เบยจ่อตัวเปลี่ยนยอสรแล้วเนาะอะไรไม่มีอูเด้กวดดีจ่าเราไม่ดูเลยมีสิมายุกะพี่ดีดาเพิ่นอุบัติเปลี่ยนเนาะอิญบัดเลยเปล่าแก่เลยสรน้าเลยไปเนาะดาลีน้าเลยโหไม่ติ๋ม ตอนบาลมันดิ้งเสียเราอีเดียวเลยมายีเราเสียเราอุจจนะกาบีวันนั้นดิ้งอยู่บาดาดีกาเข้ามาเรื่อยๆเสียงเบียร์ละแต่ดิ้งอยู่บาดาดีกาดูมายีเราไปทั้งจะมายีกูเสียนี่บาลเลยสุดเลยชดเอาไว้ใช่ไหมลูกเด็กของชดเอาไว้สุดวินาทีมันเสียงเบียร์นี่อยู่ไปไปจะมายีเลยสุดไปทั้งจะมายีอุจจนะว่ากูไปทั้งเลยไทยตลอดจะบีบีสุดเลยข้าจะนอนละที่บุรุษเก่าหนึ่งมาเลย ที่พวกเขาหนีมาสู่อินเดียอะไรเราใช่ไหมล่ะกูเลยเจอตัวมาสู่เนาะเออพระท่านว่าเลยเจอเกลี่ยเลยพระท่านว่าเลยเจอเกลี่ยสุดแล้วกูเริ่มมาเจอแล้วแกอะไรสุดยาบีเนาะพาลูกสักคู่นารูบันได้ตัวมาสักคู่ไปดารามีรูปายมีเนลูกเยอะเลยสุดแล้วพาลูกอุบัติสัตว์ดูพาดงเลยสักคู่ไปดาราท่านาอุบโยบีเมลู
Saku Badara Mifi dot Tani Saku Winya Mine Surao Bale Upasani Nebjorava Hobino Tasuino Dalia Dibabi Naraka Uzeno Bale Suro Samyan Na Tiakona Sekomaro Lada Bisia within a valley Yado a John E. Swampi Parale Lada Bisia within a Yado a John E. Swampi Pelu Yado a John E. Swampi in Biorale Nara Lada Bisia Nara Yado Bale Suro John E. Swampi Pelu Yado a John E. Swampi in Biorale Soye Shima, Ale Soye Shima, Bari Shidale. Dapia Domino, Dabi Babi. Oh, Tobi Balale, Sola Soma Lagin, Uzano Balazro. Yoni Do Ale, Ayoni Do. ถ้าอี้จี้บาเลวิธีโหเรนนัวละดีไดมาเวอุเซนุบาเลที่ตุติงหาโรงอะเลเวกุตุผิดผู้ยาบาเลยะนี่โดมนาติการะอะจ้องขันเนอะกุตุผิดผู้อายอนิโดมนาติการะอะจ้องขันเนวะเนาะเอลุอะจ้องขันเนคาจาโรอะนี่มาซอริยาบาซอริผิดยามะเลสุเรคาจาโรซอริมาเลเวเอริยาโหเรนผิดโด Kudu so domo bala kriya. Piayana is in a bala kriya. Ayoni do solution no zoa bazo so agudu so. Araga Otobi de kamare. Sompia de kamabo, not Sompia de kama. Yoni donela, ayoni donela. Nara. Yoni domanadi garane, Sompia de suino, bale. Kudu zori so ma. Ayoni domanadi garane swing, agudu zori so. Piayanari maravale, kriya so. Piayanara yoni do vesimo, ayoni do shizyama. Araube uzenua balesuro. Lada bisaya wadina. Globally. Ya ado a jongi swampi. Ya ado a jongi swampi. To some yet him, my yoni do a chong badala, I yoni do a chong badala. Nabale, yoni do a chong badala, I yoni do a chong bad. Let us be here within a valley, ya do a joint swampy. Ya a do valley, a joint swampy. Ya do a joint valley, a swampy. At a let us be here within a valley, the ya do a joint, ya do a joint of valley. Do you assume Chima? Yoni do a jong la, Ioni do a jong la. Eddie a jong alley yozwa darling in Bari Pierre, sorry, a Pierre. Emma Leve was in a kudos also in a Kriyas in a Babuguna sign. Yayan and a sign now. Kudos in Dunasan. Take car, would two sin a sign. Panasan, take car, would two sin a sign. Nara. Deka Buddha is in a sign. Agudu are the cardio Buddha is in a dula sign now, or not a dula Agudu. Razuro da Sochare Suren Yama Zodi Pelujara lesuin, Yoni do, Ioni do, a chong alayoswa, a chong yi, swampi, jajin pipari, and our Bali Lubri, let da Pisia. Yoni do people bari bale lu in Bab Yogan. Tambadi saliva. Pasaliva. I only do jar of Biomium. We buddy saliva. Sello Correga Sasura Sasuraga Valles lay bad at the wall. Set not say at the wall, lay bad. Sello don't. Sagasura lay bad. Now with a Sasuraha key out. ငယ်ရဖတ်စာမှာသင်ရပါတယ်လူအပြင်တနေ့လောက်တော့လုတ်ကိုဆက်အပြင်ပါလဲခဏနေပြီးနိုင်သည်နားလားသင်ရတယ်မလားရဲ့အဲ့တော့လူနဲ့လောက်တာနဲ့ဆက်နဲ့လောက်တာဘယ်ရမြဆက်နဲ့ပါဘယ်ရခီးရောက်ဆက်နဲ့ပါဘယ်ရ
tin zara bo no se so da a da lu ri ma le set shi tat da da bo bya no set shi de lu wa tat da lu ne be noa ne be thon ni ya le so yin ba le ma tat da u bo no da twa sia la sia shi do le ka set shi do ma tat da u la ka set ne twa le myan myan le yauk de tat le tat da bo no da ka set ma shi do ma tat da a tambari 24 ba so da a ro ba le ba ri le Kala di dah bau hari hari ni lesi barai. Naga, di ka biar je naro di set tempat di semaga, balai suro pedi ruba. Anak rasa, balai pedi ruba di dah wata. Uzabinya, kudo uzabinya yang naik menia. Oh, nazar ni down nanti tadi. Nara, cawan saya le malaji, kunci di le cawan dua matangji. Nara. Elu ni ambil mana ni ada lagi jadi balai si buaya alam apa pun ambil, no ada, bapa kono mesir ni ya. Elu ni ada jadi beri dua jenah. Kudu binya usaya ni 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 mal, no kudu binya usaya. Dapat di rumah ini je. Siaga orang sama orang, mi orang, pa orang, mi ya buale. Dalam ini je, elau jadi taburi dua, ni dia se. Di rumah di dawah dasar. Pobisa kada punya dasa. Pobisa si najib kamu tu si. Nabi ro ada tama peniri seli. Ada tama peniri so kuku kong pibin najiha, nora kong ni naina ha. Ada tama peniri we, nora ada tama peniri. Kuku train day biro vale, meetai na ha. Ada tama peniri. Kalau dah Jangan sesama biasa biasa. Ada sama peniri sesama biasa ini. Zadah dah dulu, diwadah dulu sudah sama. Nada, diwadah kalau be, kaya ya yau faro. Dulu be balai, biar desuia dah. Kalai, pobiza kita bonya dasile kau ne. Pedi ruba di dah wadasile kau ne. Taburi ruba ni dia sile kau ne. Nada. Tapi membaca biar lah. Ada nama peniri sega biar deh. Wizi Jawa. Nara. Seliva seliva ni mah biar ye jizom lah sini. No. Ada nama peniri sega ye jizom. Dah jam lu. Balai sura. Kuku kuku balai. Tindai miro balai. Nenai buha. Mengelak biar ye jizom balai. Kebi ayu kai na bah Bali meyo kai mau. Siaga judi juga buye, kamu adu si bahasa. Kau on telu, ini sabili erawe. Mimi kuku kau on telu, mana ini sabili. Ara ini jizo meyo. Ada tamad peniri, ada tamad peniri sa. Bahu biar alai. Kuku kuku teh na. Adi ada so abau biar lah, ada so kuku kuku biar lah. Ada o pun nara ka sale. Ada o pada lagi sale pun. Ada so ada ni ama balas so sale. Sale kongsi mah. Nampak si mah. Sale kongsi mah. Nara. Lurain ha balas so sale kongsi siya. Sei kong li shi ro ma bawa ho ba le so ro. Kong on si man nai na. Na sei kong. Kong on si man nai na. Tama panihi dan sei dan. Tama panihi dan sei dan. Tama kong to. Ho ba. Penihi dah tu Saudi lah. Tama penihi dah kau si Saudi ada sedan sedi. Tama penihi dah sedan. Mimi segu kau tu Saudi cara bukuh. Tiada donan drogri.
นั่นทุบกูบ่ตีอะตอมิ่ญ่มิ่ญ่ดีอภิโตตะพี้พี่หยอกตัวอ๋อกระรอปิ้วอีกรีปิ้วลงไปกดตันตันมาเด้ก้าวหม่องสัวสอดดีชาเด้มิ่ญ่เด้ใส่ชื่อเด้หลูหาตุบวะละตะพี้พี่ตะพี้พี่บ่ละมิ่ญ่มิ่ญ่ตัวเด้ที่หลูปิ้วอ่ะเปียงเปียตามานิยามมาไม่สาแท้ไล่ มิสสปณีตันสิทธิ์ตันปาปิยอนหอปาปิยอสุบาไลยุบมายุบมาตัวเลยมิสสปณีตันสิทธิ์ตันมายินผ่องเปลี่ยนมะมังกันเนี่ยน้อมะก้องเนี่ยสิทธิ์กูสอดตีจาเดปกุหาเนี่ยนันโทปกุกูปาปิยอตะพี้พี้ตะพี้พี้ยุบมายุบมาตัวเดอภิโตตาลิยินมาเล กรีปิ้วลุอีกูกูกูมิ่ญ่ญ่อองเลยบดุก็หลุดล่ะกูสิทธิ์ก็หลุดล่ะเว้ยกูกูกูตะพี้พี้ยุ่ญ่ญ่ยุ่ญ่ญ่ตัวอองเลยบดุก็หลุดเลยเออกูสิทธิ์ก็เว้ยหลุดล่ะน่ะล่ะอะแล้วบาอี้จี้ซงเลยโลกมาสิทธิ์ก็อี้จี้ซงเว้ยน่ะล่ะสิทธิ์ก็อี้จี้ซงเว้ยลูกนี้อารมณ์สิทธิ์ก้องตาชี้จ่มาสิยโลกนี้ก้องมะล่ะไม่ก้องมะ ลอกะอีมะก้องแม้พี่นี่ดาหลูรีบ่มะก้องโหลเลยสิทธิ์ดีมะก้องญาโหลตั้งพี่มะก้องน่ะเลยเว้ยเฮ็ดดิเฮ็ดเด้สิทธิ์ดีมะก้องญาโหลเว้ยเฮ็ดดมล่ะอะยิงสิทธิ์บ่ไล่อะยิงเออดาเว้ยลิพุทธะเตียหลูยาเด้เฮ็ดดมล่ะอีแต่จังบ่รู้ฮ้อเด้สิทธิ์ดีน่ะนี่ดีโลกอตะโลกะลงบ่อู้ส่องเลย สิกขาเวอุส่องนี่โลกะอีอุส่องตัวน่ะบดุก็ส่องสิกขาส่องก้าวน่ะผิดสิจินะสิส่องตัวเองโลกะอีก้าวตัวน่ะเปียมะก้าวไม่ผิดตัวน่ะเวเปียเด้อแล้วหลูรีเอสิทธิ์ดิก้าวมาบาอีก้าวมาเลยก้าวมาเลยหลูรีเอสิทธิ์ดิก้าวมาต้ายมีเลยบาเลยเฮ้ยไล่บาริโออิญปิ้วเปลี่ยนมาเลย ปิ้วเปลี่ยนเปลี่ยนเลยนี่หลุ่นนี่เลยสุดาบ่าวเปลี่ยนมาเลยกูรอบาริเปลี่ยนนี่นั่นแหละจุรุตากีตาจะไม่ปิ้วเปียเบนาตั้วเปลี่ยนนั่นนี่เนาะเอ้อหอบีเปียเด้อโลกมาบาเยจีซงเลยหลุ่นนี่เนาะเสียอ่ะเยจีซงเว้ยแต่จำไม่รู้ว่าเสียรอระบา เวเสียรอแล้วโหดิมันดลีมาอลุวยจี้ตะคูหลุดตาบ่เนาะอลุวยจี้ตะคูหลุดได้กะจะรอพอบะยินล้ําสิบ่บะยินอลุวยจี้หลุดตะยาตูตูฮ้อไปบ่าสุบิเสียรอหยอดดลีเออเสียรอก็แลบาแลสุดอตีละแลเปบีเปยแลยุบบีแกตูตูฮ้อสุบิเนาะสิทธิ์เบกว่าสุสิทธิ์สุฮ้อบีเปลี่ยนจั่วอ๋ออะอะจะรอแลตูล้นน่ะเสียรอก็แลสุดอน่ะอลุวยจี้เด้อะล่ะ เออหลุอหลุบ่เนาะอะหลุสิทธิ์เว้ยเฮ้ยไล่โลกะอีกูบัวก้องสิจีน่ะแลกูสิทธิ์เว้ยกูบัวก้องอลุนั่นน่ะกูสิทธิ์เว้ยกูบัวซ้องอลุดาแลกูสิทธิ์เว้ยกูมีตาสุก้องอ๋อแล้วเว้ยกูสิทธิ์เว้ยน่ะดากูไหนงานก้องอลุดาแลกูสิทธิ์เว้ยน่ะดากูลงอ่ะดาสิทธิ์เนี่ยเว้ยสั่นเอ้อล่ะสิทธิ์นี่น่ะนี่ดีโลกอสิทธิ์บ่แลสุดอโลกะอีกูสิทธิ์ก็อุส่องเนี่ยสิทธิ์น่ะปริกัตติ สิทธิ์สวยงามอย่างนั้นตาปาตัวดิมโนภวิงกมารมาสิทธิ์ตาชื่อตัวอุส่องชื่อเดตมะปรัจจัยอสกาถาเลยเนาะอะล่ะมโนติฏฐะสิทธิ์ตาเลยบาเลยสรอกมอเมียชื่อเดมโนเมียสิทธิ์ผิดตาเลยอายาบาเลยปีสียะเดสิทธิ์กู้เยนอกมามาวสีกันเนี่ยบาเลยกายกันเนี่ยบาลาดาลีเนาะอะล่ะกาวเนี่ยอุสารีผิดลาดาบ่ เออมะก้าวเนี่ยสิริยะแล้วเว้ยมะก้าวเนี่ยกายกรรมบาแล้ววสีกรรมนี่เนาะปิ้วลงหมู่นี่ขึ้นลาดาเว้ยเด้ดาก็อุเซนโนอ่ะสิทธิ์กูหูนี่ขึ้นอยู่อุเซนโนอเมหุตึกปั่นปัญญาရှင်นี่อ่ะสันตะฉิมมาตะเมริยะตะชิริยะสิทธิ์ใดผิดอ่ะบาแล้วตะเมอย่าวุฒุริยะบาแล้วตะชิริยะริยะสิทธิ์ใดผิดอ่ะตะชิริยะแล้วตะชิจินบ่เนาะตะชิจินเนี่ยเว้ยตุบปัญญ์เนี่ยตะเมริยะแล้วเว้ยตุบปัญญ์ ตั้งชื่อเรียกโลกายุบาลเลยสุดโลกายุพิเศษสีลาเรียกมาตั้งแม่เรียกเลยเป็นพี่เนาะตั้งชื่อเรียกบาลเลยพิเศษสี่
อเปญหลานอาภิญบ่เนาะถ้าว่าเราอุเซนโนอ่ะญาติอุรุฤดูปูเปลี่ยนลาได้สู่ดาบดุหลุดาตุริยะหลุดาเว้ยเนาะล่ะตะเป็นดอดองนี่อยู่บาเลยภัสสีเปลี่ยนไล่เด้สู่ได้คาจรยาติอุรุฤดูบาเลปูเปลี่ยนลาราเนาะล่ะตะนิดๆบูปูลาดาบดุว่าหลุดาตะชีฤดีอ่ะหลุดาตะชีฤดีอ่ะสึกก็เนาะดิโลเรนหลุดได้ด้วย ဟုတ်တယ်လေဘာလဲဆိုတော့နောက်တစ်ခါသိပ္ပံပညာရှင်ရဲ့စံသက်ချက်မှာဦးဇင်းကတော့ခွေလေးတစ်ခွေကြည့်တယ်သိပ္ပံပညာရှင်ကတော့ဂျာပန်မီးရသိပ္ပံပညာရှင်ရုပ်စာတွေကိုဖော်ထုတ်ပေးတာကတော့တရုတ်ကတရုတ်ကနေပြီးတော့ဒီရုပ်စာတွေကိုဘာလဲဆိုတော့ပြန်ပြီးတော့ဖြန့်ဖြူးပြီးရှင်နဲ့လူတွေရဲ့စိတ်နဲ့နော်ဘယ်လိုဆက်သွယ်လဲဆိုတော့စံသက်ပြတယ်ဗျာ เนาะยีอยู่ดิยีเนี่ยบลูเสร็จตัวเลยสรเอาสั่นตัดไปแล้วเนาะยีอยู่ดิยีเนี่ยบลูเสร็จตัวเลยสรเอาสั่นตัดไปแล้วบ่ายมุยีบลิ้นเลีนี่มาสากัดเลยยีบลิ้นยีจิ้นอยู่ๆเว้ยไผ่สีๆแล้วสิได้ยีบลิ้นเลีนี่มาสากัดเลยบลูกัดแล้วสรตะชู่ยีบลิ้นเลีนี่มาอก้องบ่ยามิงลาบาจำมาบาสีนัดชันตาบาดิโลสาลีนี่กัดเลย เออตะชู่ยีบลิ้นจ้ะแล้วฉิชิ้นมิตรตาโหอะดิโลนี่ฉอกกัดเด้ตัวนี้นะตะชู่บลิ้นจ้ะတော့อยุธยามากองเออไอ้ลูกกัดอ่ะนะล่ะเออไอ้ลูกอะไรกัดอะไรขาจ้ะတော့ไอ้ยีเนี่ยป่มซองเคลีนี่เนี่ยเปี้ยงตัวเลยเลยจ้ะทีแม้ดีแม้สาลีนี่กัดไล่ตาเนี่ยเออประเดี๋ยวมาคุณน่ะก้าวมนต์เนี่ยสาลีนี่กัดท่าได้ ยีบูเรก็ยีเนี่ยปုံซองเคลีฤดีอ่ะลิหลับปาอยู่ปั้นลีฤดีลูกพี่เอลูกนี่หลับปาตั้นชินอยู่คุณน่ะอยุธยามากองลูกยีท่าได้ยีบลิ้นอ่ะจ้ะတော့ตู้เนี่ยปုံซองเคลีเนี่ยชุบทุยต่นเลยพอยีมาเปียงเล้ตัวได้ลูกเนี่ยสึกจองลูกเนี่ยสึกจองถ้าตู้เนี่ยไตปันปัญญาชินนี่สร้างตัดเฉ่เนาะล่ะเนี่ยเสียอ่ะตึกยีจี้ล่ะ นะเสียอ่ะตึกยีจี้ล่ะตรีอ่ะสร้างตัดเฉ่มาชี้ดีเดอุเซนโนบาเลซอสตรอเบอรี่ดีลีดีสตรอเบอรี่ดีลีดีมาเลยคุณน่ะโลสากัดสากัดได้คาจ้ะแล้วอะไรตะชู่อ่ะจ้ะแล้วเออตรุเตยุลูก็รอวอไอนีบาญาเนบ่อะไรๆเลยยีดาเนาะเอ๊ะน่ะตะชู่อ่ะรอกู๊ดมอร์นิงวอยีหมอบ่ยะอะไรแล้วเนาะ เออตะชู่อ่ะคุณน่ะจ้ะเราอยุธยามากองเออบาญาบากองญากองเนี่ยตัวยีดิเซ้ษาดิยีดาไอ้มาเปียคุณน่ะหลูบาเลยสรอกมิงลาชื่อได้สาลีดิยีทาได้หุษาจ้ะเราตลอดเนี่ยไม่ปုတ်คุณน่ะอยุธยามากองบากองเนี่ยยีทาได้อตีลีจ้ะเราต้มไม่เอาปုတ်กว่าตามันเซ้ษาแล้วไม่อูมิตรตาปู่ดาแล้วไม่อูตามันยีทาได้อลงจ้ะเราตัวตะวะหลอกปုတ်กว่าแล้วตัวดิหลูโหดิเพิดอกคุณน่ะตรงว่าไอ้ มิงลาชื่อได้ก้าวเนี่ยสายีท่าได้อลงจ้ะတော့ตลอดเนี่ยไม่ปုတ်สิทธิ์สิทธิ์สิทธิ์เออไอ้สารันลีนี่กระทาดิตรุสันตัดทาดิตรุสันตัดเฉ็ดนี่ก็เลยปะวะถ้าบ่าတော့ตรุสันตัดเฉ็ดที่หุบดีผิดสิบ่หุบดีผิดสิอุเซนโนสึกจ่องบาเลยสรอกูกูบวกกูปั่นวนจีนอยู่ก้าวอ๋องกูสึกก็ชื่อเลยสรยกูเนี่ยอเปียวฤาแล้วบาเลยก้าวนี่ กูเนี่ยอลุดีอ่ะแล้วบาเลยอก้องนี่กูเนี่ยอลุดีอ่ะแล้วบาเลยอก้องนี่เว้ยผิดล่ะกูเนี่ยกายกังวสีกันเนี่ยก้องนี่ผิดล่ะได้ด้วยหลุดเดียวอ่ะตันตันชินตันตันเนี่ยก้องหมดนี่ชินเลยสรุปสิทธิ์สิทธิ์ตุบปั่นวนจีนดูบาลงมั้ยก้องหมดตันชินเพียงเอาลงมาเว้ยเนาะๆเออหลุสิทธิ์ไม่ရှိเนาะผิดตะโหลบาเลยหนีมาเว้ยเนาะดิโหลนี่เพียงถ้าสิทธิ์เหยโหดิ่บ่คุณน่ะสันตัดเฉ็ดนี่ก็ดูตะแม่นี่ดอกมาดีโหลตะชิ่เหย
ยีจีโซมเจนัสเซรียะดะลอโหเรมพีโกอัตเจนัสเซรีปิโซมเมลุอัตตะตมะมันดีเซยะยิติวะระตุลุอะซาดะตะลุลุเนาะบาเลซอเอ่องะเยยောက်ผู้ยาดาบาเลชีดาบ่เนาะนะวิปริเสลีบาก็เปียงเปียงบ่เออเอาซึนว่าโหทอบีซอผิดเนี่ยญามาละดะปิเสยะยะดออจองอาภิญซอรา Belu jauh le suruh, yoni do menadi kara, ayoni do menadi kara, jauh mah.
Yoni dopi bu balu le sini, tambah di seli balu re, ayoni dopi bu aro, beba di seli bahap sini. Emah sorry belum je le suro, yoni dojang sini, dekha buru zema kuduzo, ya ya nama kriya. Ayoni dojang sini balai aguduzo. Sobi balam lehi dadai. Dadai yang jara le belu jad le. Dadai yang jara le belu jad le suro, dadai yang ha. Yuju bayi nuwa suge jabar eh. Pogu kama zo kama ne kama ayong donche so darayong I akwendi. Sobulai. Pogu kama zo kama ne kama ayong donche so darayong I akwendi. Nara. Pogu kama zo kama ne kama ayong donche so darayong I akwendi. Mia melarang lepoi iya lah, ya. Sabi lo balam lagi, show bo ya. Show ane bal life je dah le sur. Kama zo, kama tadawa, kama ayo, like. Rau balai suro, setarha, di segelung ni balai. Setarha so balai, thai di al layo so. Setarha so balai, thai di al layo so. Terayu ni abelu cale, terayu pi bo, setarha pobya bah solusi no. Setarha ide be pobya bah solusi, terayu apa balai? Kama zo, kama tadwa, kama ayu, like. Thai dia lalu, sahabat le, cajim cipari. Nada dah le derayungi enggal ulle biar, nada derayungi enggal juga. Derayung umma biro, bana bilas sudah kacar. Orang, kau mau doa do balai, timo naudu, nara. Kau mau doa di balai, timo naudu. Lai bare jibo biar dah. Jadi aku anggo sana jila itu, nana. Kau mau tahu tu dimana nado lai bawa dari ji jepang panjang aku. Ayi liat, dimo si nama papa lai bawa dari. Tidak yang le ayi lupa. Si engkau ne so si engkau ne nago bale lai dua jinha bale tidak yang. Tidak tu ubah malin. So jauh ni me. Terayu jauh ni me, ubah mana biom me, sahdi biar na diluhali ya. Tu kanda liri ni di, uti bayi sura dah mono. Tu kanda liri ni doai, luai luai. Na bama makel. Uti bayi uti juga bari, lumba malam tu di, uti bayi ni ale, na ada tiga jauh malih. Bari jilu jira malam tu di, lu na dilu si jikau si me. Agora bari jilu jira mandi lah. Jauh lah. Oh, sorry dia, kama sorry, so biar no. Si bungji na sudah segala biar na. Bali segelung ni, Bali. Si bungji na, Si bungji na sudah Bali. Miao apa? Kama sorry ya. Tali be macam bau ya. Kama sorry ya Bali, kena je. Tomo Bali caw je. Tak balas tu begadi kan? Begadi kan masih balas, kena jendu mau balas caw jendu soalnya. Nara, tiga ni kan? Tiga ni ada berapa FPP? Ikan dah, ikan dah korang tu balas, ikan dah balas ngaji. Tiga ni kan? Ikan dah ngaji, tipin tema jare, tema jale. Tapi macam ni, ini biru mini re, nara. Ini biru balai mimio ni re. Ini biru balai mimio ni re. Nara biru balai. Alon ane re cini ma, nara. Alon balai ane. Eh cini ma jero.
ဘယ်နှကြိမ်လေးငါးကြိမ်ပဲသူကအေကန္တတော့မဟုတ်ဘူးဒီကောင်ကအေကန္တတေကန်ဤခါငါးကြိမ်ရတော့ဗာလဲအေကန္တဟိုကောင်ကတော့အေကန္တမဟုတ်ဘူးနားရပါလဲအဲနောက်တစ်ခါရှိသေးတယ်ပြောမယ်ဆိုရင်တော့ဗာလဲဆိုတော့တကူပြာရီယာရီပြားတယ်ခါအေးတကူပြားတဲ့ခါမှာဗာလဲ၄ကြိမ်သို့မဟုတ်ဗာလဲ၅ကြိမ် အဲ့ဒါကိုဗာလေမြားသောအားဖြင့်တော့ခုနှစ်ချိန်ဟောနော်ရေပုံရင်ကမြားသောအားဖြင့်တော့ဗာလေခုနှစ်ချိန်၆ချိန်အဲ့ဒါပဂရိခါတေဂာနိခါတော့ဧကန္တ၅ချိန်သူပင်ကြရရင်ဒီခါမှာတော့ဗာလေဆိုတော့၅ချိန်သူကဧကန္တမဟုတ်ဘူးသူပင်ကကြရမယ်လို့သတိရတယ်နော်သတိရလဲကောင်းသေးတယ်ဗာဒါလောက်ကြီးသတိမေ့တာမဟုတ်ဘူးဆိုရင်လေ၅ချိန်မကအောင်ကြမှာပေါ့နော်ဟုတ်တယ်တေဂာနိရတော့ဗာလေဧကန္တ၅ချိန် တကူပြရီယာပြရင်တော့၄ချိန်၅ချိန်ဒါရေပုံရင်ကမြားသောအားဖြင့်တော့ဘယ်နှချိန်ပဲလဲဆိုတော့ခုနှစ်ချိန်အဲ့တော့ကာမဇောရီယာဒီလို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 ကြပါတယ်ဒါပေမဲ့မြားသောအားဖြင့်တော့ခုနှစ်ချိန်တဲ့ပဂရိထင်ရှားတဲ့အခါမှာဒါကိုပြောပါတယ်အဲပတာရီလည်းပြီးသွားပါပြီတဲ့ပတာရီလည်းပြီးသွားပါပြီ အဲ့တော့ဦးဇင်းတို့ဘယ်သွားမလဲဆိုတော့အပ္ပနာဇောဝါဒဘာဝါဒသွားမလဲအပ္ပနာဇောဝါဒကိုသွားပါပြီခြံနာရီကတိပြီးရှင်းတဲ့ထဲမှာအကုန်ပါသွားပြီကာမဇောဝါဒလည်းဝိဘူဒာယုံအဝိဘူဒာယုံပါသွားပြီစာမျက်နာ184လေးဗာလေး အဲဇာမျက်နာ184မနောဒရာဝိထိယရောဝိဘူဒာယုံနဲ့အဝိဘူဒာယုံနော်မနောဒရာဝိထိယရောဗာလေဝိဘူဒာယုံနဲ့အဝိဝင်ငါဇလနာဝင်ကုပစ္စည်းဒါမနောဒရာဝိဇ္ဇာဗာလေဇောခုနှစ်ကြိမ်တရားယုံနှစ်ကြိမ်ဟုတ်လားအဲအဝိဘူဒာယုံကြတော့ဗာလေ ဝင်ကဆလနာဝင်ကုပစ္စည်းဒါမနောဒရာဝိဇ္ဇာသောခုနှစ်ချိန်ထို့နောက်ဘဝေနားလားအဲအဲ့ဒါဝိဝိဒာဝိဝိဒာမှာဘာအာယုန်နေတင်လဲဆိုမနောဒွာရအဲမနောဒွာရဆိုတဲ့အတိုင်းသူကစက္ခုမထင်တာလဲမဟုတ်ဘူးသောတာမထင်တာလဲမဟုတ်ဘူးဘယ်မှာထင်တာလဲမနောမှာထင်တာဘယ်မှာထင်တာလဲမနောမှာထင်တာဆိုတော့မနောမှာကတော့မနောနဲ့ဆိုတာကတော့ ထင်လို့ရလားမရလားရပါပါဘုရားရတယ်အခုထားပါတော့နန်းတော်ကြီးလို့အိမ်မပိုင်မိမဲ့လဲကိုယ်စိတ်ကူးထဲမှာဆောက်လိုက်လို့မရဘူးလားရပါပါဘုရားဆောက်လိုက်ပါရရနားအဲကားကောင်းကောင်းကြီးတွေမပိုင်မဲ့လဲကားကောင်းကောင်းကြီးတွေပါလဲပိုင်လိုက်လို့ရဘာနဲ့ပိုင်မလဲစိတ်နဲ့စိတ်နဲ့ နာရာစိတ်နဲ့ကြိုက်တယ်လို့လို့ရတာအဲစိတ်နဲ့ကောင်းတာတွေကိုဘယ်လိုလုပ်တတ်လဲဆိုတော့ဦးဇင်းတို့ဗုဒ္ဓအပ္ပတ္တနဲ့မှာတော့ပါပါလဲဆိုရင်ဦးဇင်းတို့မြတ်စွာဘုရားလောင်းဟာတခုသောဘဝမှာကိုရောကတော့သူမဟာသုဒ္ဒနာစัจ္ချမင်းဆိုဖြစ်တယ်နော်မဟာသုဒ္ဒနာစัจ္ချမင်းဖြစ်ခဲ့အဲစัจ္ချမင်းမဖြစ်ခင်ဘဝတွေမှာသူကဘာလုပ်လဲဆိုတော့စိတ်ကူးနဲ့လှူတယ်လှူတာရောစိတ်ကူးနဲ့
long say good gong lesser? Not say good gong more. Hurry, set your line a bit payari, bisigabu, radihanari, go no pansy. Set your line a bit, jump the song, my payahan, the ballet bisigabu, rayanari, the barabata. May you madonna, set your line a bit pansy. Johnny let a bit, Langari le ballet a bit. The badaba, oh, Asia ballet, good day. Sanon, Chanon ballet, songs, radiale a bit so beautiful. The badaba will leave a cause all ye ballet, a consaria le ballet, a bee a bee. The badaba will so wind the a gully the henny a le ballet, a muso. Panel, sing. Gongi in a bee a tat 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 tat
the two of Yoramalai, Balum Lule, Bagisa, Balum, Balum Lu, Yalum Lu, a Sekugo machine. Hodamalai, Seguma machine, Jana, Balapua, Malo, say down a goose or not be your waters. Segure, be alone, Sekubi, a little way. At a bar could not be able to do, but what is in she soundless or Sega in she saw, hold on, not Sega in she saw. Hello, say good and Lulu Yadala, Kudu Yadala, Yari. See the na dana. Danama, when you go on. See the na dana, eh? What to dana? Namu see out. Gunalo, say good and Lula, Badana, see the na dana. Say down Magumi, who's the Geshi or Lubibama. Say good, she lying, the Geshi lying, Valle. ดูเยอะดอดาเว้ยเปียวน่ะเลยดูสิดาบ่อะแล้วจังมะรู้ตะชั่วสีรณาทานะรอสิบาเรวุฒุทานะมะตั่นน่ะลูกอ่ะน่ะบาละสีรณาทานะรอสิบาเรอลุละคันเองลิอลุละอลุละคันไอ้ลูกเปียวไล่สีรณาทานะรอสิบาเรวุฒุทานะไม่สิลูกอ่ะน่ะบาละเปียวลูกยาบาเรเปียวลูกยาบาเรตะเกสีรณาทานะสิบ่เนาะอะไรเนี่ยไม่ลูกจีนลูกเปียวเองน่ะไม่ดี เออแล้วสรุปว่าดีแล้วสีรณาทานะเป็นหลูบาเลยพะยะเจียนเนี่ยอลุคันน้องบัวพะยะสรุปเนาะล่ะเออไอ้หลูတော့ช่อတော့ไม่ช่อก้าวนะดูว่าเนาะล่ะเออไอ้หลูတော့ไม่ช่อก้าวท่าบาเพราะเรียนมานะฮะอ๋อเออไอ้หน้ากูบาเลยสรุปว่ายะหันนี่อนีเนี่ยก็กระโดดซ้นมาพะยะสรุปไอ้ห่าอลุคันยาชื่อเลยหลุตําหมดเลยเนาะยะหันนี่ฮะอุเซนโดอาชีมามอกลีพุทธะไตตมัธีจาพุทธะมะล่ะยะจาพะยะอาชีมามอกลีพุทธะไตตมัธีก็ปุณณามิ้วมาဖြစ်တယ်ตัวโ
ตัวเนี่ยตะเดียตางายน่ะเต็มไปปกโกนี่ตู้บาเลยสรแล้วยะหันเผี่ยวโอ้ตู้อ่ะส่องย้วยอ่ะมาตาวเผี่ยวตู้ตาวเผี่ยวนี่ไล่ส่งกันจ้ะตัวเนี่ยเราจ่าบ่มาหลอกกระโดดซ้นลงแล้วไม่เผี่ยวเอลุตัวเนี่ยเราจ่ามาตะเย่จ่ารอกระโดดซ้นมาเผี่ยวหลุเผียวเลยอัจจะมาบายะแกเลยสรกระโดดซ้นยะแกดิเอลุเผียวเลยจ้ะ ပါရခဲ့ပါလေအဲ့ဒီအိမ်ဝဆုံးခံကြွားတာဆိုကရောဇွန်ရခဲ့ပါလေအဲအဲ့ဒါကရောဇွန်လေးပြောရတာလည်းပဲကောင်းတယ်နော်ဒါဖြစ်ရတယ်လို့မှတ်ယူတယ်ဘာမှမပါဘူးမဲ့လေနှုတ်လေးတုတ်ပြန်ပေါ်ရအရင်နီးမှုပေါ့နော်သူယင်းနီးရအဲ့လိုနဲ့နောက်ကြတော့ယင်းနီးယင်းနီးသွားထားပါတော့အဲကရောဇွန်လေးရတာကိုပဲသူကနော်ကြည်နဲ့ဘာမှမရတာတဲ့ဆန်အဲ့တော့မနှောတော့ရတာနေရတော့တဲ့ဘာပဲဖြစ်ဖြစ် အကုန်လုံးအာယုံယူလို့ရပါတယ်ဗျာစัจ java လာကြီးနဲ့အပြည့်လဲပဲလှူလို့ရလားမရလားရပါတယ်ဗျာကိုယ်စိတ်ကူးနဲ့တရားမလို့စိတ်ကူးနဲ့ယူချင်တာယူနေလीဒါယူတယ်လို့ဒါပြောတာပေါ့စိတ်ကူးတွေအကောင်အထည်ပေါ်ဖြစ်ပေါ်လာရင်လဲပါလဲယူတယ်လို့ပြောလို့မရတော့ဘူးဗောနော်ဒါစိတ်ကူးကစရတာဘူးနော်ဒါတရားမလို့ပါလဲဆိုတော့ဆရာတော်ကြီးတွေပြောတယ်လीစိတ်ကြီးဝင်ကြစမ်းပါစိတ်ကြီးဝင်ကြစမ်းပါ စိတ်တည်လိမ့်တာနဲ့ဟာလဲစိတ်ကြီးဝင်ကြစမ်းပါစိတ်ကြီးဝင်မှာအပြောတွေရောအလုပ်တွေရောပါလဲကြီးကျယ်လာတာဟုတ်အချို့ကတော့စိတ်ကြီးလဲဝင်ပါတယ်အပြောလဲကြီးကျယ်ပါဒါပေမဲ့အလုပ်ကတော့အဲ့လိုဆိုရင်တော့လည်းမကြိုက်သေးဘူးနော်ဒါပေမဲ့သူ့မှာကံနှစ်ပါးတော့အောင်မြင်လာတယ်ဗျဒီနှစ်ပါးတော့အောင်မြင်လာတယ်နှစ်ပါးတော့အောင်မြင်လာတာလေဗျဟုတ်တယ်မလား ညဇာဘုရားတော်မှာစိတ်တည်တံပါလဲဆိုတော့တတ္တသင်္ချီယအမလီဘုရားဖြစ်ကိုစုပံကိုခုနှစ်ဗါလဲခုနှစ်သင်္ချီလောက်တော်မှာเนาะထုတ်ပြောတာကြတော့နဝသင်္ချီယဝါစကံအဲ့ဒါထုတ်ပြောလာဖို့ကမလွယ်ဘူးသူကကိုယ်ဘာလုပ်မယ်ဆိုတဲ့ဥစ္စာကိုလीပြောလာဖို့ဒါအဲဒါအဲဒါကျန်စီရတဲ့အပိုင်းတွေလည်းရှိတယ်ပြောရတဲ့ဗါလဲအပိုင်းတွေလည်းရှိ အလုတ်အပိုင်းမရှိဘူးဆိုတော့ခက်တယ်အလုတ်အပိုင်းလဲဗါလဲရှိရ
मलो मो लो मो दबो सी अब्यो दाचे अलो में कई ये मलुची अब्यो दाचे अलो में कई ये मलुची या जो वाले ते लिया जी रहा है ना ली जी जा रहे भैया कौनो यू नपन ने अभी फो में पैना नीलू निमाले में पैना नीलू निमाले में दी नपन ने अभी फो में यार ना ना पैने रो अब वो ले बो प्योरी शिया उड़ाओ प्योरा बा प्योरी आते ही भी शिया उसे ने बमालू म्योरी है पहले उलेरा मध्य यू ना रा अभियोरी शिया उड़ो अरा ठाबा रो या अभियोरी है शिया उगले बे अभियोरी ने वे चेंगो उन्हें जा बमाबी डू बी लो ना रा लोडो इधर मारो ब्योजा रे मलाई अभियोरी आ डाबे ब्यो निजा लुडो गुजलेरी म्यूनेरी सिमीरो भारी अकाउंट है फोवी भारी सांवे निजा दले लु मीमे मीमूला अब योने बी निजा लुडो रे रे योना योची हरो योचा भी एमा ना सोनिया भी हाँ टॉकिंग क्रिसी ऐलु बो अब योर ये ले देशी यारो मगांधी बाहु ना रा เออไสกุเล่ชื่อยามเปียวเล่เปียวดุบาเล่เลุเล่ลุออกมาบ่เนี่ยเนาะเอ้ออะอุเซ่ก็ตะยุบีตัวก็ตะยุบีอ่ะเปียวบ่มันเปียวเปียตะยุบก็บ่มันเปียวเว้ยเนี่ยตุ๊นักงานตุ๊ชั้นตาอ๋อตะคาเร้อตุ๊ฮะตุลุบอ่ะฮะละก่อนเนี่ยเนาะเนาะตึกไม่เปียวอ่ะเนาะบาริบาริตึกไม่เปียวตุ๊นักงานนี่ตุ๊ตอกเต็งอ๋อชั้นตาอ๋อเนาะล่ะไข่มาอ๋อสุบิ๋อถ้าเว้ยอีกะโล โอดีเลยหลุดดอดีบาริแลตรัวบาเลตึกเปียวมะนี่บามาหอเด้นพี่เนาะลุษยาชีดาริโหดอะตินลุษะละมันจันลุษะดีก็รอเปียวเสียชีดาริโหดะละมันจันเปียวนี่อยู่บาซะเนาะลุษยาชีดาโหบามะลุษะพี่เนาะเออลุเปียวบ่มะลุษะพี่นะบ่เปียแกถ้าบ่ารอกั้นเนาะต้มยูลุษะบ่เปียกายกันยอวสีกันอ๋อมโนกันอ๋อมโนกันเนาะอสบ่เปียเนาะอสสุดาละเวก้องโตมโนกันพี่อ่ะ ဘာလဲမနှောကံလဲတကယ်ကိုကောင်းသောမနှောကံဖြစ်ရမယ်တကယ်မိမိဘဝမိမိတန်းကြီးเนาะတကယ်ကောင်းစီခြင်းနဲ့စိတ်စီရနာတွေเนาะဒီလိုစိတ်စီရနာတွေပါမယ်အပြောကလဲတကယ်ကောင်းစီခြင်းနဲ့အပြောเนาะဒါလူဟာဒီပါမယ်အလုတ်ကလဲပါလဲအဲ့လူပါရမယ်အကုန်လုံးပေါ့ဗျာညီသွားမှသာကံသုံးမှညီသွားမှเนาะဒါကောင်းပါပဲကဲအဲ့တော့ဦးဇင်းတို့က แต่มโนเนี่ยไม่ทินนานนะเยลุတော့ไม่ရှိဦးတယ်ဗျတွေ့အကြနှစ်ပါးရဲ့နှစ်ဆက်ပြီးကျုံတဲ့နော်ဒါရတတ္တယုံကိုအကြိုက်ခင်နှင့်ချင်းရာကိုကြံကာ၌ဂိမ့်ဆိုင်အာယုံညာမှုကြံရှုရပါလဲနှစ်သက်ဘုံကံဟုံတကူဓခောမှာနတ်မြားငယ်စောဖန်လို့လျောကံတော်မှန်တိတာကြောင့်ဘဝင်မှာထင်လာညရတဲ့ကျင့်ရှိလေ ဘဝင်မှာထင်လဲဆိုတော့မနှောမှာထင်တာပါနှောမနှောမှာထင်တယ်အဲ့တော့ဦးဇင်းတို့စာမျက်နှာ183နဲ့3အောက်ဆုံးမှာရေးထားပါတယ်ဗျာတွေ့အကြပါလေနှစ်ပါးရဲ့နှစ်ဆက်ရေးကြုံတတ္တာယုံကိုအကြိုက်ခင်နှင့်ချင်းရာကိုကြံကာ၌ဂိမ့်ဆိုင်အာညံမှုကြံရှိ၍ကံဟုံတကူဓခောပံဆောဖံလို့လျောကံတော်မှန်တိတာကြောင့် ဘဝင်မှာထင်လာကြီးရကျန်းရှိလေရအဲ့တော့ဦးဇင်းတို့ကပါလဲဆိုတော့မနှောနဲ့မထင်နိုင်တာလေဆိုတော့မရှိဘူးဗျတွေ့ဘူးကြားဘူးဓာတ်တွေကိုလည်းမနှောမှာပါလဲပြန်ထင်နေကိုယုံကြည်ရယုံကြည်ရကိုလည်းပဲပါလဲကိုတွေးတယ်ဘောနော်ထားမှာကိုအကြိုက်ကိုတွေးပြီးတော့ပါလဲကိုဟန်ကိုပုံဖော်မယ်စသည်ဖြင့်အချင်းရာကိုကြံကနေဂိမ့်ဆိုင်အာယုံညံမှုကြံရှုရွိနှစ်သက်ပုံညံရှိရင်ရှိတယ်လို့ခုနလိုပါလဲ အမျိုးမျိုးတစ်စက်ကြောက်လိုက်နဲ့အပြည့်တွေးပြီးတော့ကုသိုလ်တွေလုပ်လို့ရတယ်။ညံရှိရင်လေ။အဲစံကြယ်သမျှအဆောက်အဦတွေကိုလည်းဘာနဲ့ဆောက်တာ။ဒီစိတ်နဲ့ပဲနော်စိတ်နဲ့ပဲဖန်တီးပြီးဆောက်တာ။အဲဥရောပလက်ရာတွေအဲဂန္ဓာရခိကပါလဲလက်ရာတွေဣတလီတို့နော်အဲဥရောပရဲ့အဆောက်အဦလက်ရာတွေအင်္ဂလန်တို့အမေရိကန်တို့ကပါလဲလက်ရာတွေဆိုတော့ကောင်းပြီဆိုတော့အဆောက်အဦတွေကိုဘာနဲ့ဆောက်တာ။စစ
မိကောင်းတွေပါလဲထင်လာတာရှိတယ်
เนี่ยเดี๋ยวแหละตะคาลีจ่ายส่งป่ะล่ะสิเด้นะฮะเออถิ้นลานายนามนอรารามมาတော့အများကြီးပါပဲဟာနော်အဲအဲ့ဒီမှာမှာတခါဦးဇင်းတို့ဒါမနောရာရာနဲ့ပတ်သက်လို့ထားလိုက်ပါတော့နောက်တစ်ခုကအပ္ပနာဇောဝါရာကိုဦးဇင်းတို့ထားတယ်ဘာဝါရာထားမလဲအပ္ပနာဇောဝါရာဖေရနာယူကြည့်ရမယ်လို့ဒီအဒီနာကြီးကိုနာကြီးကဟိုတွေဖြစ်နေနော်ဟာ แกเฮาบ่าวอ๋ออัปปนาโซวาระมาตั้วได้อยู่นี่นะค่อยพี่ตั้วนะนะนอกตะชิ่งจังฮะกะลอนดีตั้วนี่เนาะเฮาพี่แกอัปปนาโซวาระนอกพี่มาตั้วบ่าวเลยนะคณะนาบ่าวพุทธะอะนะสีหังเตชะตุโพธะปาทะนังสีหังเตชะตุโพธะปาทะนังสีหังเตชะตุ